လက်တလောကတော့အခုတချင်းနေဆိုဖို့ရှိရယ်ရှိုးပွဲပေါ့နော်နောက်လာရင်မှာလုံးမယ်အရိုမာရှိုးပွဲမှာလည်းရှောက်ဖို့ရှိရယ်နောက်ပြီး excellent model agency ကဟိုကိုရှင်နေမင်းလုံးမယ်ရှိုးပွဲမှာလည်းရှောက်ဖို့ရှိရယ်ရှိုးပွဲတွေရှောက်နေရယ်နောက်ပြီးဇလန်တိုလေးရိုက်နေပေါ့တော့တရားတော့အခုလည်းတနေ့တစ်နေ့ပေါ့နော်အခုကဒီရောက်နေတာတက်လက်ပိုင်းပေါ့တက်လက်ပိုင်းဆိုတော့ကိုရင်းကျက်တဲ့ရှင်းကျက်တဲ့အလှပေါ့စိတ်ရောစိတ်ကလည်းရင်းကျက်လာတယ်အများဟိုပြင်ဆင်လာတာကလည်းအဲ့လိုလေးပေါ့နော် elegance ဖြစ်ဖြစ်ရှင်းကျက်တဲ့ပုံလေးလို့ထင်ပါတယ်ဘုဖို့ဆိုတော့ Chris အနေနဲ့ကတော့အခုချိန်ထိတော့ခွဲစိတ်မဲ့အစီအစဉ်တော့မရှိသေးဘူးပေါ့လေဒါပေမဲ့ဟိုလူဆိုတော့ပြောလို့မရအောင်နောက်၄-၅နှစ်နောက်၁၀နှစ်လောက်နေတဲ့ခါကြလို့ရှင်တော့အဲ့အတွေ့အကြုံပြောင်းပြောင်းပြီးခွဲစိတ်ဖြစ်ရင်လည်းခွဲစိတ်ဖြစ်မှာပေါ့အခုနေမှာခွဲစိတ်တာတွေလိုက်ဖက်တဲ့သူတွေကိုတွေ့ရင်လည်းသဘောကျတယ်နောက်ပြီးတော့အဲ့လိုခင်တဲ့အညီပေါ့နော်ခွဲစိတ်ပြုပြင်လာကြတာကိုယ့်ကိုပို့ပြီးတော့သူတို့ confidence ရှိလာကြတာကိုလည်း Chris သဘောကျတယ် Chris ဆိုလို့ရှိရင်တော့လောလောဆယ်တော့မလုပ်သေးဘူးပေါ့နော်။ပါတယ်ပါတယ်။အဲ့လိုတော့ကြောက်တတ်တာလေးလည်းရှိပြ။အထီးကဟိုကြောက်တတ်တယ်ဆိုတာထက်ဟိုရှေ့ရှေ့အတွက်စဉ်းစားတာပေါ့နော်။ Chris ကတသက်လုံးအတွက်ကိုစဉ်းစားတာ။ဟိုလက်ရှိမှာပြုပြင်လိုက်တာမျိုးလှုပ်လိုက်တာမျိုးတခဏတာအတွက်လှသွားပေမဲ့လေဟိုတဘွားစာကျဲမာကြီးအတွက်ထိခိုက်သွားမှာမျိုးဆိုလို့ရှိရင်တော့ Chris အရင်စဉ်းစားအထီးက side effect တွေပေါ့နော်။ဟိုငယ်တုန်းမှာပြင်ထားတဲ့အရာတွေအကြီးလာရင်ဗာများကိုယ်ခန္ဓာကိုယ်အတွက် side effect ဖြစ်မလဲ။ကျဲမာကြီးထိခိုက်မလဲ။အဲ့ဒါတွေစဉ်းစားပြီးတော့အဲ့ရောက်ပြီးပို့ကြောက်တယ်။အသားနာမှာအထက်ပေါ့နော်။အဲ့မျိုးလေးပို့ကြောက်လို့အခုချိန်ကြီးလည်းဗာမအတိတ်မလုပ်ဖြစ်တာပါ။မင်းကလေးပြည့်သက်တွေပြောတာတော့သူကတော့ဒီခန္ဓာကိုယ်အချိုးစားပေါ့နော်။ခန္ဓာကိုယ်အချိုးစားကိုအပြည့်တယ်လို့လည်းပြောတယ်။သူကတော့အပြည့်မှာတွေ့ရင်တော့ပို့ပြီးတော့ဟိုသူတို့သဘောကျပြီးတော့လာပြောကြမျိုးတော့ရှိရဲ့။နောက်ပြီးတော့ Chris ရဲ့မျက်လုံးလေးပေါ့နော်။အမျက်လုံးလေးရောယောက်ျားလေးမိန်းကလေးအဲ့လိုတော့ဟိုပြောကြမျိုးလေးတော့သဘောကျမျိုးတော့ရှိရပေါ့နော်။အကျုံလိုက်လောက်ဖြစ်မယ်။အခုတချင်းပိုင်းကိုလည်းစားလုံနေပေါ့နော်။စားလုံနေရရှိရဲ့။အမျိုးရောအလွမ်းရောပေါ့ဘာလို့ဆိုတော့နေပရိသတ်နဲ့အခုဖြောပြေးရတဲ့ပွဲတွေများလာတဲ့အခါမှာအကြံဆိုလို့ရှင်လေပရိသတ်ကအမျိုးဝဲတောင်းဆိုကြတယ်နေသွားလို့ရှင်လေကိုကအေးအေးလေးပေါ့ပလေးကြီးကြိုက်တယ် R&B လေးကြီးကြိုက်တယ်ဒါပေမဲ့လေပရိသတ်ကအမျိုးတွေပဲတောင်းဆိုကြတယ်ဆိုတော့သူတို့ပြောချင်တာဟုတ်ဆိုတော့ကိုကလေပရိသတ်နဲ့တူတူပြောချင်တယ်အဲ့ခါကျတော့အမျိုးကိုလည်းလောက်ကိုလောက်ဖြစ်မှာပါခဏတိုင်းပြောရရင်တချင်းဆိုတဲ့ဝါသနာရဲ့တရုတ်ဆောင်တဲ့ဝါသနာရဲ့ဆိုရင်တော့တရုတ်ဆောင်တာနဲ့ဓာတ်ပုံရိုက်ရတာပို့ဝါသနာပါတာပေါ့နော်တချင်းဆိုတဲ့ဆိုတာကတော့ဒါကကိုပရိသတ်ကိုသူတို့ဖိတ်တဲ့အတွက်ကြောင့်ပရိသတ်ကကိုတရုတ်ဆောင်တရားအနေနဲ့ဖိတ်တဲ့အတွက်ကြောင့်ကိုကလေပရိသတ်ကိုအစ်တအစ်တသောအမှုပညာလေးလေအမှုပညာလေးနဲ့ဟိုဖြောပြေးတင်ဆက်ခြင်းလို့ပေါ့နော်လောက်တဲ့သဘောပါပဲအဆိုရင်းမဟုတ်ပါဘူးလို့ဟိုအဆိုပိုင်းမှာလေ Chris ကပညာရှင်တယောက်မဟုတ်ပါဘူးဟိုဝါသနာရှင်တယောက်ပါအဲ့ဒီတော့ကြောင့် Chris တကယ်လို့သချင်းလေးတွေလှုပ်လာတဲ့ခါကျရင်လဲချစ်တဲ့စိတ်လေးနဲ့ပဲအခုလိုမျိုးပေါ့နော်အခုလိုသူများသချင်းလေးတွေဆိုတာကိုကြည်ပေးတယ်လို့မျိုးပဲဟိုခံစားနားဆင်ပေးပါ Chris ကိုချစ်တဲ့စိတ်လေးနဲ့ပဲဆက်ကြည့်ပေးကြပါလို့ပြောချင်ပါတယ်